Welcome to my channel. This is teacher Sumya Yumo. Okay, today we are going to learn about have and have got. Here are some ways to talk about possessions in English. Teacher တို့ဒီနေ့လေ့လာမှာတော့ have နဲ့ have got အသုံးလေးကိုလေ့လာမယ် have နဲ့ have got ကပိုင်ဆိုင်မှုတွေအကြောင်းပြောချင်တဲ့အခါကျရင်သုံးပါတယ်။ရင်ဦးဆုံး have လေးကိုဘယ်လိုသုံးလဲဆိုတာကိုလေ့လာကြည့်ရအောင် Example, I have 2 children. ငါမှာကလေးနှစ်ယောက်ရှိတယ် He hugs a beautiful house in London. သူမှာလှပတဲ့အိမ်လေးတစ်ခုလန်ဒန်မှာရှိတယ် Okay, ဒါဆိုရင်ဒီမှာသုံးပေါင်းတယ် have hugs. တပ်ပါစဉ် singular အနေနဲ့ဆိုလို့ရှိရင် subject အနေနဲ့ဆိုရင် has ရှိသည် subject အများနဲ့ဆိုရင်တော့ have ရှိသည်ပိုင်ဆိုင်သည်ဆိုတဲ့အဓိပ္ပာယ်နဲ့သုံးရတယ် Okay, ဒါဆိုရင်ဒီချက်တို့တွေ question ဆိုရင်တော့ how to make question how to make negative ဘယ်လိုမျိုး question နဲ့ negative ကိုဘယ်လိုတိဆောက်မလဲဘယ်လိုရေးမလဲ have က action verb main verb ဆိုတဲ့အတွက်ကြောင့်ဒီချက်တို့တွေကဒီနားမှာဒီနေရာမှာရှိနေတဲ့ have က auxiliary မဟုတ်ပါဘူးအခုကရိယာမဟုတ်ဘူး main verb ဆိုတဲ့အတွက်ကြောင့်ဒီချက်တို့တွေက question လုပ်တဲ့အခါဖြစ်စေ negative လုပ်တဲ့အခါဖြစ်စေအခုကရိယာခေါ်ရမယ်အခုကရိယာက present tense ဆိုတဲ့အတွက်ကြောင့် do ရဲ့ does ရဲ့နှစ်ခုတွေက subject ကိုမူတည်ပြီးတော့မှရွေးပြီးသုံးမယ် subject အများဆိုရင် do subject အနည်းဆိုရင် does okay question form ဆိုတဲ့အတွက်ကြောင့်အခုကရိယာရှေ့မှာလာမယ်ပြီးရင် subject ပြီးရင် action verb တနည်းအားဖြင့် main verb ပြီးရင်ကျန်တဲ့ sentence ကကျန်တဲ့အစိပ်ပိုင်းကိုရေးသွားမှာဖြစ်တယ် so do you have any money မင်းမပတ်စံချမ်းသေးလား does he have any children သူ့မှာကလေးတွေရှိလား negative form လုပ်ကြည့်အောင် we don't have much time ငါတို့မှာအချိန်များစားတာမရှိဘူးအချိန်မရဘူး she doesn't have a big car သူမမှာကားအကြီးမရှိဘူးလေ okay ပါပြီဒါဆိုရင်ဒီချက်တွေက have ကို possession အနေနဲ့ပိုင်ဆိုင်မှုကိုဖော်ပြပြီးသုံးတဲ့အခါကြလို့ရှိရင် main verb ဆိုတဲ့အတွက်ကြောင့် sentence က question form လုပ်ရင်အကူကရိယာခေါ်တယ် negative form လုပ်ရင်အကူကရိယာခေါ်တယ် okay ဒါဆိုရင် have က present time ရဲ့ possession ကိုပြောတယ်ဟုတ်ပြီနော်ဒါဆိုရင် past time ရဲ့ possession နော်အတိတ်တုန်းကပိုင်ဆိုင်မှုကိုဖော်ပြခြင်းတဲ့အခါကျရင်ဘာသုံးမလဲဒါဆိုလဲအလွယ်လေးပဲအတိတ်ကာလကိုပြောတာဆိုတဲ့အတွက်ကြောင့်အကူကရိယာ did ကိုခေါ်တယ် question sentence ဆိုတဲ့အတွက်ကြောင့် did he have a good holiday သူအားလျက်ကပျော်ရွှင်ခဲ့ရလား we didn't have a holiday last year မနှစ်ကတော့ငါတို့ရဲ့အားလျက်ကပျော်ရွှင်တဲ့အားလျက်ခီးစဉ်မရှိခဲ့ဘူးမဖြစ်ခဲ့ဘူးဟုတ်ပြီနော်ဒါဆိုရင်ဒီချက်ဒီမှာ have နဲ့ပတ်သက်လို့ပြန်ပြောရရင် have က main verb ပါပိုင်ဆိုင်မှုကိုဖော်ပြပါတယ်ယခုလောလောဆယ် present မှာရှိတဲ့ပိုင်ဆိုင်မှုကိုပြောပါတယ်မေကုန်းလုပ်တဲ့အခါမှာဆိုလို့ရှိရင်ဒီချက်တို့က main verb ဆိုတဲ့အတွက်ကြောင့်အကူကရိယာခေါ်လဲရပါတယ် do ရဲ့ does ရဲ့အဲ့လိုပဲ negative form လုပ်တဲ့အခါမှာလည်းပဲအကူကရိယာ do နဲ့ does ကိုခေါ်ပါတယ်ဒါဆိုရင်ဒီချက်တို့က present time မှာရှိရဲ့ possession ကိုပြောတယ်ဆိုတဲ့အတွက်ကြောင့် have သုံးတယ်အဲ့ဒီ present time မှာ possession မှာ have သုံးတာဆိုရင်အတိတ်ကာလတုန်းကပိုင်ဆိုင်တဲ့ဟာဆိုရင်ရောဘာသုံးမလဲ have ကိုပဲသုံးလို့ရတယ်သို့တော်လည်းပဲဒီချက်တို့ကအတိတ်ကာလကိုဖော်ပြတာဆိုတဲ့အတွက်ကြောင့်မေကုန်းလုပ်တဲ့အခါဖြစ်စေ negative လုပ်တဲ့အခါဖြစ်စေအကူကရိယာခေါ်ရမှာတော့ did ကိုပဲခေါ်မှရမယ် Okay, this time we will learn about have got. You can use have got in the present tense to talk about possessions. Example, I've got a new car. She has got an important job. They've got 2 beautiful children. Already the car present tense မှာပြစ္ဆုတ်ဝင်ကာလမှာပိုင်ဆိုင်နေတဲ့အကြောင်းအရာတွေပြောတဲ့ခါကျရင်သုံးတဲ့ have got အသုံးကိုလေ့လာမှာဖြစ်ပါတယ် example နဲ့ငါမှာကားအသစ်တစ်စီးရှိတယ်သူမမှာအရေးကြီးတဲ့အလုပ်တစ်ခုရှိတယ်သူတို့မှာလှပတဲ့ကလေးလေးနှစ်ယောက်ရှိတယ် have got က present tense မှာ possession ကို
ပြောချင်တဲ့အခါကျရင်သုံးတယ်ဆိုတဲ့အတွက်ကြောင့်ဒီချေတို့ရှေ့မှာလီလာခဲ့တဲ့ have နဲ့အတူတူပါပဲ Okay ဒါဆိုရင်ဘယ်နေရာမှာကွဲလဲချက်ရှိမလဲဆိုတော့ဆက်လေ့လာကြမယ် question sentence ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဒီချေတို့ရဲ့ main verb က have got ပါဒါကြောင့်မလို့ question လုပ်တဲ့ခါကြလို့ရှိရင်အကူကရိယာခေါ်စရာမလိုပဲနဲ့ having verb ဖြစ်တဲ့ have ကိုရှေ့ထုတ်လိုက်တာနဲ့ question ဖြစ်သွားပါပြီ subject က I ဆိုလို့ရှိရင် have ကိုခေါ်တယ် subject က he or she ဖြစ်လို့ရှိရင် has ကိုခေါ်ပါတယ် subject အများသေးဆိုရင် have ပါ Okay, let's read together the example sentence. Have I got time to go shopping before the plane starts? Has he got any children? ငါတို့ရုပ်ရှင်မစသေးခင်မှာ shopping သွားဖို့အတွက်အချိန်များရှိသေးလားရသေးလားသူ့မှာကလေးတွေရှိလား example ပေးထားတဲ့မေးခွန်းနှစ်ခုစလုံးကအခု present time မှာပိုင်ဆိုင်မှုပြတယ်ဆိုတာကိုပြောချင်တာပါအခု present time မှာပိုင်ဆိုင်နေတဲ့အကြောင်းအရာကိုပြောချင်တဲ့အခါကျရင်သုံးတာပါ have got Okay let's read together example sentence Have I got time to go shopping before the plane starts? Has he got any children? ရုပ်ရှင်မစသေးခင်မှာ shopping သွားဖို့အတွက်အချိန်များရှိသေးလားသူ့မှာကလေးတွေရှိလားဒီ example question sentence နှစ်ခုစလုံးကယခုလက်ရှိအချိန်မှာပိုင်ဆိုင်နေတဲ့အကြောင်းအရာတွေကိုမေးထားတာပါဒါကြောင့်မလို့ have got ကိုသုံးထားပါတယ်ဒီချေတို့တွေမေးခွန်းမေးထားပြီဆိုတဲ့ဒါဆိုရင်အဲ့ဒီမေးခွန်းတွေကိုဒီချေတို့တွေ reply ပြန်မယ်အဲ့ဒီခါကျရင်ဒီ have got နဲ့မေးတဲ့မေးခွန်းတွေကို reply လုပ်တဲ့အခါမှာ short reply နဲ့လုပ်ပါမယ်ဒါဆိုရင်ဒီချေတို့တွေ have got နဲ့မေးထားတဲ့မေးခွန်းလေးတွေကို reply ပြန်ပါမယ် short reply နဲ့ပြန်ရပါတယ် Yes I have No I haven't Yes you have No you haven't Yes she has No he hasn't No she hasn't Yes we have No we haven't Yes they have No they haven't ဒီမှာတော့ဒီချေတို့တွေ reply ပြန်တဲ့အခါမှာမေခွန်းကိုပြန်ဖြေတဲ့အခါကြလို့ရှိရင်ပေးထားတဲ့ have got မေခွန်းမှာပါတဲ့ have got ကိုပြန်မသုံးပါဘူး short reply ဆိုတဲ့အတွက်ကြောင့် got ကိုခြံထားခဲ့ပြီး have တခုတည်းသာလျှင်သုံးပါတယ် positive sentence မှာဆိုလို့ရှိရင် yes I have negative sentence ဆိုလို့ရှိရင်တော့ no I haven't this is negative form of have got so you have to put not between have and got let's read together example sentence I haven't got time you haven't got time she hasn't got time we haven't got time they haven't got time okay ကျတော့ negative form လုပ်ချင်တဲ့အခါကျရင် have got နှစ်ခုကြားထဲမှာ not ထည့်လိုက်တာနဲ့ negative form ဖြစ်ပါပြီရှေ့မှာတော့ have လို့အကူကရိယာခေါ်စရာမလိုပါဘူး okay in the past you can use haven't got for past possession use the past form of the verb have had အတိတ်ကာလရဲ့ပိုင်ဆိုင်မှုအကြောင်းကိုပြောချင်တယ်ဆိုရင်တော့ have got ကိုသုံးလို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီချေတို့တွေကယခုလက်ရှိ present time ရဲ့ပိုင်ဆိုင်မှုကိုပဲပြောချင်တဲ့အခါကျရင်သုံးလို့ရတယ် so use the past form of the verb have ဒါဆိုရင်ဘာလို့သုံးရမလဲဆိုရင် have ရဲ့ past form had had ကိုပဲသုံးရပါမယ် this one year last year I had a lot more time မနှစ်ကတော့ဆိုရင်တော့ငါမှာအချိန်လေးပိုခဲ့တယ်အချိန်လေးအများကြီးရှိခဲ့တယ်ဆိုပြီးတော့မှမနှစ်ကအကြောင်းကိုပြောချင်တဲ့အတွက်ကြောင့် have got မဟုတ်တော့ပါဘူး
had got မဟုတ်ပါဘူး had had နဲ့ပဲ past tense ကိုရည်ညွှန်းလိုက်ပါတယ်ဒီနားမှာပြောချင်တာက have have ကရှိသည်ပိုင်ဆိုင်သည် had had က have have ရဲ့ past tense အဲ့လိုပဲ present time မှာပိုင်ဆိုင်တာက have got ရဲ့ past tense past possession က had had got မဟုတ်ပါဘူးသူကကြတော့ have have ရဲ့ past form had ပဲဖြစ်ပါတယ် present time မှာ present possession ကိုပြောတဲ့အခါမှာဒါလျှင် have နဲ့ have got နဲ့တူပါတယ် Not last year I had got a lot more time ဒီလိုမျိုး had got ဆိုပြီးသုံးလို့မရပါဘူး Okay let's go to the next point Other uses of have or have got in English ဒီကျတော့ have နဲ့ have got နဲ့ပတ်သက်တာတခြားအသုံးနှုန်းတွေကိုဆက်လက်ပြီးလေ့လာကြမယ်အစောနာတော့လေ့လာခဲ့တဲ့အပိုင်းကတော့ယခုလက်ရှိပြစ္ဆုတ်ပိုင်းမှာပိုင်ဆိုင်တဲ့အကြောင်းတွေပြောချင်တဲ့အခါကျရင်သုံးတဲ့အသုံးတွေကိုလေ့လာခဲ့တာပါ Okay the first way to talk about a next ဒီမကောင်းဘူးလို့ပြောချင်တဲ့အခါကျရင်လည်းသုံးတယ်အဲ့လိုသုံးတဲ့အခါကျရင် she has the flu she has got the flu နှစ်ခုစလုံးသုံးလို့ရတယ် Okay to talk about obligation တာဝန်ဝတ္တရားတွေအကြောင်းပြောချင်တဲ့အခါကျရင်လည်းသုံးလို့ရတယ်ဒီမှာလည်းပဲအဲ့လိုပဲ I have to study for the exam ငါ somewhere အတွက်စာဖတ်ရအောင်မယ် I have got to study for the exam အဓိပ္ပာယ်ချင်းအတူတူပဲတခြားတဲ့အချိန်တွေရှိသေးတယ်အဲ့ဒီအချိန်တွေကဘာလဲဆိုရင်နော် idea တစ်ခုရတယ် idea အသစ်တစ်ခုရတယ်ဆိုလဲ has ရဲ့ have ရဲ့ have got ရဲ့နဲ့အတူတူစင်ပြာနဲ့တွဲလို့ရတယ် suggestion ငါ suggestion ဆိုတာအကြံဉာဏ်တစ်ခုပေးစရာရှိရ proposal တစ်ခုလုပ်စရာရှိတယ်ဒါမှမဟုတ် I have a feeling တစ်ခုရှိနေ happy feeling or bad feeling ဒါမျိုးတွေပြောချင်တဲ့ခါကျရင်လည်းသုံးလို့ရတယ် brown hair or blue eyes ဒါဘာကိုပြောချင်တာလဲဆိုတော့ဒီချေတို့တွေဒါဘာကိုပြောချင်တာလဲဆိုတော့ဒီချေတို့တွေ describing physical look ပေါ့နော်သူတယောက်ရဲ့တွင်ပြင်လက္ခဏာကိုဖော်ပြတဲ့အခါကျရင်သူ့မှာမျက်လုံးအပြာရောင်စပင်အညူရောင်နှာရံပေါ်ပေါ်ဒါမျိုးပြောချင်တာအဲ့ဒီခါမျိုးတွေကြာရင်သုံးချင်တဲ့ခါ have got ရောသုံးလို့ရပါတယ်ဒီဟာကတော့ have got နဲ့ပတ်သက်လို့ပိုင်ဆိုင်မှုကိုပြောတာမဟုတ်ဘဲနဲ့တခြား uses တွေဖြစ်ပါတယ်တခြားအဓိပ္ပာယ်နဲ့သုံးလို့ရတဲ့ uses တွေဖြစ်ပါတယ်အဲ့ဒီအချိန်တွေမှာနှစ်ခုစလုံး has got ကိုနဲ့နှစ်ခုစလုံးသုံးလို့ရပါတယ် Okay this one here learners want to know if have and have got are the same they want to know which of the two they should use and if they are interchangeable have and have got are the same in meaning when we want to express possessions of something yes they are very often interchangeable learners they mainly မိထားရှိတဲ့စကားလုံးရှိရဲ့ဒီချက် have နဲ့ have got နဲ့အတူတူပဲလားသူတို့နှစ်ခုကိုဖလှယ်ပြီးတော့ကြိုက်တဲ့ဘယ်အချိန်တွေမှာမဆိုသုံးလို့ရတာလားဆိုပြီးတော့ mainly ရှိတယ် have နဲ့ have got က meaning ရသဘောအရဆိုလို့ရှိရင်အဓိပ္ပာယ်ကအတူတူပဲယူလို့ရတယ်ဒါဘယ်လိုအဓိပ္ပာယ်ကြရင်တူလဲဆိုတော့ the present times ရဲ့ possession ကိုပြောတဲ့အခါကျရင်အဓိပ္ပာယ်တူတယ်အဲ့လိုပဲသူတို့ကို interchangeable လုပ်ပြီးတော့မှဖလှယ်ပြီးသုံးလို့ရနိုင်တယ် or some important differences in grammar and usage between have and have got ဒါပေမဲ့လည်းပဲခုနကတစ်ချက်ရှင်းခဲ့သလိုပဲအဲ့ဒီ have နဲ့ have got ခုကြားထဲမှာ grammaticalနဲ့ usage pattern တွေကကွဲလွဲချက်တွေရှိနေတယ် This is why you should remember if you decide to use have got learners အနေနဲ့ have got ကိုသုံးမယ်ဆိုလို့ရှိရင်တတိယစရာလေးတွေရှိပါတယ်အဲ့ဒါကတော့ the first one is have got is for spoken English have got ကိုစကားပြောတွေမှာပဲသုံးလေးသုံးထားရှိတယ် use have in your formal written English especially business correspondence etc ဒါပေမဲ့လည်းပဲ have ကိုတော့ formal ရေးလို့ရတယ်
ရေးရမယ် business နဲ့ပတ်သက်တဲ့ကိစ္စရပ်တွေရုံးပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ကိစ္စရပ်တွေ formal ထုတ်ပြန်ရမယ်ကိစ္စရပ်တွေမှာဆိုရင်တော့ have ကိုပဲသုံးရပါမယ် The second one use contraction with have got ဒီကျတော့ have ကိုသုံးတဲ့အခါအတူကပုံစံကိုသုံးမယ် spoken language အနေဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် Okay the third one they have different question and negative forms ဟာရှင်းပြခဲ့သလိုပဲ have နဲ့ have got က present possession meaning ရတူတော်လဲပဲ question လုပ်တဲ့အခါ negative form လုပ်တဲ့အခါမှာကွဲလဲချက်တွေရှိပါတယ် Fourth one is have got only in the present have got က present အတွက်ပဲအဓိပ္ပာယ်တက်ရောက်မှုရှိပါတယ် present time ကိုပဲရည်ညွှန်းပါတယ် The last one remember when you use has got or have got to describe physical laws that's the British way on the other hand when you use the verb have to describe physical law that's the American way နောက်ဆုံးမှထားအောင်ပါတော့ဒီချက်တို့တွေသူတယောက်ရဲ့တွင်ပြင်လက္ခဏာကိုဖော်ပြခြင်းတဲ့အခါပြောခြင်းတဲ့အခါမှာ has got သို့မဟုတ် have got ကိုသုံးပြီးပြောရင်ဒါက British English ပါ British တွေသုံးတဲ့ပြောတာပါအဲ့လိုပဲဒီချက်တို့တွေကသူတယောက်ရဲ့တွင်ပြင်လက္ခဏာကိုပြောခြင်းတဲ့အခါ have have ကိုသုံးပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ဒါက American English ပါ American တွေပြောတဲ့ပုံစံအတိုင်းပြောတာပါ Okay hopefully it's useful thanks for watching see you next video